ดีไอ้หนองผ่อเปลี่ยนได้ห่าวอาเปอาเมียวหลุดตาลาบ่อำนาจมาดีหายุ่งเฉยเนี่ยมาเราตลอดเนี่ยดีด่ะอ่ะเป็นมาดีแค่มีอะไรพ่อเป็นอะไรอ่ะมีอะไรไปซ่าซ่าจริงๆว่าเรากูยืดทุกข์ลิ้นอยู่ตลอดอะไรอย่างนั้นดูลูกตัวเรียบร้อยลัดลงยาลีลูกตัวเลยไม่ยังจริงเนี่ยไม่ยังเงาลูกตัวเรียบลัดลงยาลีโอ้สามีด่าห่าวเลยชีสเค้กกูจุยลุยจุยเนาะนับแต่คือแม่มาคือตัวนี้ลูกตัวแม่มาไม่ใช่ลูกตัวเอี้ยมาเราไม่เปลี่ยวเราตัวมันเด็ดดับวุ้นสุดเลยปงสันเปลี่ยวนี่แบบนั้นมาไม่งั้นตัวลาพันนี่ละเออลูกมีอะไรอ่ะสีดำไปเลยลูกเราเลี้ยงลูกได้แล้วตัวเราอัดเฮียบุเลยก้าวเนี่ยใส่ดูบุเลยก้าวเนี่ยแต่พี่เนี่ยแต่มุดได้ใช่ไหมไม่ชอบอะไรต่างวะตัวดีไม่งั้นกูเลยตัวเท่าอ่ะตัวมาสู้สู้สายอยู่เพียงเนี่ยโอ้ชอบแต่เลยชอบแต่เลยเนี่ยเปลี่ยนสวยจริงเนี่ยไม่รู้มาสวยรู้ไม่ยาวมาชอบเนี่ยมาเรากูกูได้จีบอีกซาตินี่มันแหละงูงูมีเลยใส่มะกอกผิดไปแล้วดีโลမျိုးเนี่ยอภิมาอายาอยู่เว้ยอะกูคิดดิปูรองซู้ว่ะพี่ปะสันลลวนเนี่ยชาโลไม่อ่ะเราดิอลาบะตะคู่เลี้ยวบ้านปะไปแล้วลงนี่แหละเมนคลีดิอายาอยู่เว้ยตะแกโลลงฉินดิชื่อดอไอ้หนาวชื่อเด้คลีชื่อเด้มีตาสุตะคู่มะปี้ดิมะเป็ดดิบันเนี่ยอะเต็งกวยกวยไปบ่กวาไปบ่ไอ้โลမျိုးนี่ပြောอะเต็งอารมะหมิ้วซวยไอ้โลမျိုးนี่ไม่ลงเสียเจ๋งပထမဆုံးကျေးဇူးတင်တာကမမျိုးခိုင်မမျိုးခိုင်တတိတရားနဲ့ငါနဲ့ရံဖြစ်ဖို့ဆိုပြီးတော့ဟိုတတိပေးလိုက်တာအမေနေကြဆော့အဲ့နဲ့မမိုင်းနဲ့အိမ်မှာရံဖြစ်တာမမိုင်းကျေးဇူးပေါ့ပါဝင်ပြောပါမမေမောကဇညွန်းဒီ dialogue ရေးတာတွေပါလေကောင်းတယ်သူဇက်အိမ်ကလည်းကောင်းနဲပေမဲ့လောက်ကကလေးရှိနေတယ်နောက်ပြောရတဲ့တော်ကီတွေကလည်းမိုင်းနေတယ်ဆိုတော့အဲ့ဒါကြောင့်မလို့လူဘူးကြိုက်သွားတယ်ပေါ့နော်ခုနေ့ကဆိုမကျူဆိုပြီးတော့အဲ့ဟာလေး video shop လေးတက်လာတာတော်တော်များသဘောကျကြတယ်အဖေတော့အမအဲ့လောက်သတိမထားပြီးသေးဘူးသလားနောက်တော့မှဇက်ကြည့်ပြီးတော့မှမမြှုပ်ခိုင်းနေတော့ပြောပြတယ်မမကြီးတရခန်းကတမီးပဲလို့တမီးသွားခေါ်လိုက်လို့ဒီဇက်ကဖြစ်သွားတာလို့ဟိုပြဿနာဖြစ်သွားတာပေါ့နော်ဒါလတ်တွေဖတ်ကြည့်ပြီးတော့အမတို့ကြိုပြီးပေးထားလေကြိုပေးထားတော့အမအခန်းဟာလည်းဖတ်ကြည့်တယ်ဂျန်တဲ့နေရာလေးရဲ့လိုက်ဖတ်ကြည့်တော့တော်တော်အသေးရစရာကောင်းတယ်တကယ်ကျေးဇူးရှင်ကိုလှုပ်လိုက်တာလေပြီးတော့အမကိုလည်းသူကလိန်ပြီးပြောပြီးတော့ဟိုခေါ်ခိုင်းတဲ့သဘောဆိုအမလည်းဘုံမသိကိုမသိနဲ့သွားခေါ်ပေးတာတည်တော့မယ်ဆိုပြီးတော့အဲ့ဆိုသွားခေါ်ပြီးတော့ပြီးလဲပြီးတော့ကိုယ်ကိုလည်းလိန်နေပြီးကျေးဇူးရှင်ကိုလည်းကိုယ်အသက်သခင်ကျေးဇူးရှင်ကိုလည်းတည်တော့မယ်ဟာကိုကဲထားတဲ့ဆရာဝန်မကြီးကိုလည်းဒါထတ်စော်ကားရဲဆိုအဲ့ဟာတွေပါဖတ်ပြီးစိတ်ကတော်တော်ဒေါသဖြစ်သွားပြီးဖတ်ကြည့်ကြည့်ပြီးတော့အဲ့ချိန်မှာရဟာဇရီဘာကြီးလှုပ်တော့လည်းတကယ်ဟိုမှုပါပါပြီးတော့မမိုက်နဲ့အပီပင်ရံဖြစ်ကြတာဟိုကတ်အော်တာတော့မကြောက်ရံဖြစ်ကြတာဒီကားစပြီးတော့ခါခါနနမသိခင်တော့ဝေဖန်ကြတယ်ဒီကားကိုဒီအိမ်အောင်ဖောက်ပြန်တဲ့ဟာကိုအပိအမြောင်လောက်တာလားပေါ့အမှန်တော့မဟုတ်ဒီဟာရုပ်ရှင်ထဲမှာတော့တော်တော်နည်းသေးတာအပြင်မှာဒီထက်များတာတွေဖောက်ပြန်တာတွေအများကြီးပဲဒီကတပိုင်းချင်းစီကြီးကြီးနဲ့လူတွေလောင်လာတဲ့အချိန်မှာတိုက်ဆိုင်တာတွေတချို့ရဆိုကောင်းမန်နေဖတ်ကြည့်လိုက်လို့ရှိရင်သူတို့ရဲ့ live တွေကိုရေးထားတာတွေကလောင်ဒီအိမ်အောင်ထက်ပိုတော့ဆိုးသေးတယ်တော်တော်ဆိုးဆိုးတွေအများကြီးပဲဒီခေတ်မှာဒါတွေကတော်တော်များလာပြီလေနော်ပညာပေးတဲ့သဘောပဲလေနော်ဒီဟာကိုယူတက်တဲ့ယောက်ျားတွေဆိုရင်တော့ဟိုလူတိုင်းကကိုလှုပ်လိုက်တဲ့အပြစ်ကိုကိုမမြင်ကြအောင်ပေါ့ဝလေးပဲထင်ကြတယ်တစ်ဖက်ကခံစားလိုက်ရတာအကြီးကြီးတွေဒါဟိုကြည့်တဲ့ယောက်ျားကြီးလည်းကြည့်စေချင်တယ်မိန်းမတွေပဲမဟုတ်ကြည့်ပြီးသွားတဲ့ခါကျရင်ငါတို့ကဘယ်လိုလှုပ်လိုက်လဲငါမိန်းမဘယ်လိုခံစားရမလဲငါမိသားစုဘယ်လိုဖြစ်သွားမလဲဆိုရဲအသည့်လေးတွေဝင်စေချင်တယ်တချို့တွေကမဝင်ကြဘူးလေအဲ့လိုမြင်လိုက်မှဝင်မဲ့လူတွေရှိတာအောင်အဲ့လိုမြင်ပြီးတော့ဝင်ပြီးတော့မိသားစုကိုပျော်ရှင်အောင်ထားပါတကယ်လို့လုပ်နေတယ်ဆိုလို့ရှိရင်လည်းရတန်းရက်ပြီးတော့စိတ်ကိုပြန်ပြစင်စေချင်တယ်ဆော့ဆာကျင်တော့ကတော့ကိုညီထုခေါလင်းညို့တော်တော်အသေးရတာเนาะသူလှုပ်သွားတဲ့ဘောလက်တလုံးကြားလေးလှုပ်သွားတာလေမယကြီးနဲ့မယင်ငယ်ကိုလှုပ်သွားတဲ့လက်တလုံးကြားလေးဟိုစားပြီးသားဟာလည်းချီစကိတ်ကိုကျွေးလို့ကျွေးเนาะအဲနောက်တစ်ခုမိမခရီးသွားနေလို့သူကမိမမရှိလို့သူအဲ့ရမှာတော့မပြောတော့သူမနေတက်ဘူးဆိုတဲ့ပုံစံပြောနေပြီပဲအနောက်မှာမိငယ်ကသူလာဖတ်နေတာအဲ့လိုမျိုးတွေကရှိတာပဲလေအဲ့လိုလက်တလုံးညလောက်တာတော့တော်တော်အသေးရဖို့လည်းကောင်းတယ်စိတ်တူဖို့လည်းကောင်းတယ်တဖြည်းဖြည်းနဲ့တံမိုးတက်လာတဲ့အချိန်မှာမချောအယံတနာပါသူဒီမိငယ်ကိုလည်းသူထောက်ကသူ့မှာစုပ်စုစားယူဖြစ်နေတယ်ဟိုချော့တလဲချောက်တလဲနဲ့ပြန်ဆွဲကြည့်နေဘလို့မှဆွဲလို့မရအောင်မချုံနေရမှာတော့ကိုကိုတိုင်းကြည့်ပြီးတော့ဇက်တိနေမှာလဲငိုငိုမိတယ်စိတ်မကောက်ဖြစ်ပြီးတော့ရှိတယ်ဖြစ်ရမှာနေအများကြီးပဲကိုပါဝင်ခြင်းမှာရောနောက် comment တွေ like ဖတ်လိုက်တဲ့အချိန်မှာသူတို့ရဲ့ဖြစ်ခဲ့တာလေးတွေရေးထားတာတွေရောနောက်ဟိုးတလောကအမအိမ်နောက်ကြီးပတ်သက်ပြီးတော့ interview တခုလုပ်သေးတယ်အဲ့ဟာကိုပဲအပြင်မှာတွေ့တဲ့အမတယောက်ကဘာပြောလဲဆိုတော့ညီမလေးပြောလိုက်တာနဲ့အမနဲ့လုံးဝတိုက်ဆိုင်နေဆိုငိုလဲငိုတယ်
โอ้อะไรไอ้นาวีจังเลยพี่บีบาบอเนาะดีรู้มั้ยเนี่ยพี่มาอะหมายอยู่อกูคิดดิปูรองซูว่ะพี่ปะสันลั่วๆเนี่ยชาโลไม่อ่ะเราดิอลาบ้าตะคูเลโอบ้านปะพี่แล้วลงนี่แหละเมนคลีดิอะหมายอยู่เว้ยตะเกลุลงฉินดิชื่อดอไอ้นาวชื่อเด้คลีชื่อเด้มีตาซูตะคูไม่ปี้ดิไม่ปัดดิบันเนี่ยအတင်းကွဲကွဲပေးဖို့ကွာပေးဖို့အဲ့လိုမျိုးတွေပြောအတင်းအာရမမြူဆွဲအဲ့လိုမျိုးတွေမလုပ်စေချင်ဘူးလှုပ်ချင်ရင်ပတ်စံရှိပြီးတော့မုံဆိုးဖို့တွေတစ်ခုလက်တွေအများကြီးပဲရှာယူလိုက်လက်ရှိတည်မြဲနေတဲ့အိမ်တော်တစ်ခုတော့မဖြိုခွဲနဲ့ကို့စားတပေါက်ကိုလှဖို့တစ်ခုလေးကြည့်လိုက်တဲ့ဟာကတည်င်းကတော့သူပြောရလိမ့်မယ်သူလည်းတနည်းအိုလာမဲ့လူပဲဒီလိုလှုပ်တဲ့မိကလေးတွေသူရောအိုတဲ့အခါကျရင်ဒီလိုမျိုးလုပ်ခဲ့တာတွေကအမဲဆက်တွေဖြစ်လိုက်ပြီအသက်ကြီးလိုက်ဘယ်လိုရှင်းသားမလဲသူ့ဘဝကဘယ်လိုရက်တည်မလဲအဝေးစဉ်းစားကျင်တယ်စဉ်းစားစစ်ကျင်တယ်ဒီမိန်းကလေးတွေပေါ့နော်သူတို့လှတာလေးအပြိုင်ဆိုင်ဟိုဖီလာထိုးမယ်ဝေါ်တာထိုးမယ်အလှတွေပြင်မယ်ဒရစ်တွေတင်ပြီးအလှအသားတွေဖြူအောင်လုပ်မယ်ရင်းနေထက်ဖင်နေထက်ဓာတ်တွေလိုက်လုပ်ပြီးလှနေအပြိုင်ဆိုင်တွေလုပ်ပြီးတော့သူ့ထာငါတခြားယောက်ျားတွေလိုက်မြူဆွဲနေတာအဲ့ဒါပြောတခုလက်တွေမဆိုးဖို့ညားယူပါရှာလို့ရပါတယ်ตุ๊ญ่าไอ้หนาวเยတော့မဖြိုခွဲစေခြင်းဟုတ်ကိုလည်းဒီတစ်ချိန်အဲ့ဒီနေရာရောက်มาပဲလေဟိုးအရင်တော့လည်းအမမျက်စိရှိမှာခလေးရှိတယ်အိမ်နာဝင်းငုတ်တုံနဲ့မိမပြန်သွားရင်နောက်ွယ်မှာဖောက်ပြန်လာအဲ့အမအမငိုးတာအမတကယ်ချင်းစပင်းတော့စောက်စွဲပြီးအမဒေါသပြစ်ပြီးတော့ကိုတကယ်ကြီးကလေအဲ့ကျွန်တော်နဲ့ဗာဆိုင်လို့လဲဗျာဆိုတော့အမမခံနိုင်ဘူးမျက်လုံးထဲမှာအဲ့ခလေးကိုပဲတွားမြင်နေတာခလေးနေရာခံစားမိတာလေအော်လှုပ်ရက်လိုက်တာကိုခလေးမျက်နာမှာမထောက်တမီမိတ်ကလေးเนาะအဲ့လိုမျိုးတွေအမဘလို့မှခစားလို့မရအောင်အမတို့ broken family ဒါပေမဲ့မိသားစုကဒီလိုဖောက်ပြန်လို့ကွဲရ broken family မဟုတ်ရိုးရိုးเนาะဒါပေမဲ့ဟိုမိစုံဖစုံမရှိတာเนาะအိမ်ခလေးတယောက်အနေနဲ့ဒီဟာတွေကခစားချက်ကအမတို့နေတက်လို့နေနိုင်ပေမဲ့တချို့ခလေးတွေမနေနိုင်ဘူးခစားချက်မထားတတ်ဘူးမိဘကွဲသွားလို့ဖေးအေးမရှိလို့မအေးမရှိလို့အဲ့ဒါမျိုးတွေလမ်းမရောက်သွားတာအများကြီးပဲဆိုတော့အဲ့ဆင်ပြေဘူးအဲ့လိုမျိုးကြီးတော့အမလည်းမကြိုက်ဘူးအမရှိမှလုံနေလေအမအဲ့လူစကားမပြောတော့ဘူးခေါ်လည်းမခေါ်တော့ဒီနေ့ထီမခေါ်တော့အမတော့ဒီအိမ်တော်မကြည့်ခင်တည်းကအမတကယ်ချင်းတော့ပြောတာငကိုတဲ့ကနေရဆိုင်ကိုဖြစ်နေရတဲ့အထဲဟိုဒီဟာကြည့်ပြီးနေပို့ပြီးဆိုင်ကိုဖြစ်တော့မယ်လားအခုအမကကြည့်ပြီးတော့ဆိုင်ကိုမဖြစ်တော့အမလွှတ်ချပလိုက်တယ်ဘာဆိုကိုလိုက်ချုပ်လဲဖြစ်ချင်မှဖြစ်တာလေအဓိကကိုတိုင်ကာယကံရှင်ကိုတိုင်အသိဉာဏ်ရှိမှစင်စာတွေးခေါ်တတ်ပြီးအတိဉဏ်ရှိပြီးအချက်တရားရှိပြီးကိုချင်းစာတရားရှိမှအဲ့လူတယောက်ကအဆင်ပြေတာမဟုတ်ဘဲနဲ့ဘေးကမိမဘလောက်ကွန်ထရိုးလုပ်ပြီးဘလောက်ချုပ်နေလဲပိုင်ပါသွားတာပဲအဲ့တော့အမတော့လှုပ်ကိုချလိုက်တယ်ခေါင်းထဲမှာဘာမှမထားတော့ဘူးဒီခေတ်ကြီးမှာဆက်ဆလူတွေအများသွားလို့ဆက်ဆကျင်းတော့ကိုယောက်ျားပဲလေနော်အိမ်တော်ကွဲဖို့ဘသူမှတော့မလိုလားကြအောင်ခလေးရှိတော့ရင်ပူရောင်းဆိုးသွားသေးတယ်ဆိုတော့ဆွဲကြည့်အောင်မယ်မသဘောအရာတော့ဒီလူတယောက်ကိုဆွဲကြည့်မယ်ပြင်မလားဆွဲကြည့်လို့မှမဟုတ်ဘဲနဲ့အယူမှုဖြစ်ပြီးအဲ့ဒါမှအဲ့ဒါဆိုလဲဒိုးလေလှုပ်ချလိုက်မယ်အရှုံးတော့မပေးဘူးကို့ဘွားကိုကို့ဘာကိုပဲရက်တည်မယ်ပြောချင်တာကတော့အခုဒေါက်တာများဒီဆိုတော့သူ့ကိုသူတတ်တယ်ွားရကွာအဲ့ဒါကတော့လက်မခံအောင်လုံးဝဒါကတော့လက်မခံအောင်ဆိုတာဟိုအပြင်မှာလည်းဖြစ်ခဲ့တာရှိမဆာနာပဲပြောတဲ့စကားမဟုတ်အရှုံးမပေးစေချင်တာဘာဖြစ်လို့ယောက်ျားတယောက်တည်းနဲ့အရှုံးပေးမှလဲအချက်တိတ်ခါရှိတယ်မှန်တယ်အပြင်မှာဆိုဖြစ်နေဒီဆရာမမကြီးသူ့အတွက်အချက်တိတ်ခါเนาะသူ့ရဲ့အတိုင်းအဝိုင်းသူ့ရဲ့ကလေးသူဒါတွေအများကြီးစဉ်းစားပြီးတော့သူ့ကိုသူမခံနိုင်တော့ပဲနဲ့အဓိကသူ့ရဲ့မာနသူ့မာနကြောင့်သူတတ်တည်တာပဲဒါသူ့မာနသူအရှုံးမပေးခြင်းဒီလူတယောက်တည်းနဲ့ဆိုဒါပေမဲ့တတ်တည်လိုက်တာဝါရှုံးနေပြီအမှန်တော့လုံးဝအရှုံးပေးစရာမလိုဘူးနင်ဒီလိုလုပ်လားနင့်ထက်နစ်ကောင်မထက်တာနေအောင်ဒီကောင်မတွေထဲမိုက်နေအောင်လဲပြန်ကြည့်နေအောင်ကိုပဲပို့မြင့်မလိုက်ပဲကိုကိုပဲအမိုက်ဆုံးနေပြန်မယ်ဘာကိစ္စနဲ့မှမရင်ငယ်ဆိုတဲ့ကိုကမရင်ကြီးနဲ့ရှင်စရာအကြောင်းကိုမရှိတော့ဘူးမရင်ငယ်ဆိုတဲ့ကိုကမရင်ကြီးနဲ့လည်းမတူသိခါလည်းမတူကိုကျင့်တရားလည်းမတူအဲ့ဒါကြောင့်မရင်ငယ်ဖြစ်လာလေဘာအတွက်နဲ့အရှုံးပေးမှလဲအဲ့တော့အရှုံးမပေးစေချင်ဘူးပါသွားလားဟိုးလေမတန်လို့ဒိုးရတာလေအဲ့တော့ဒိုးပဲကိုကတော့ဆွဲခူးမဆိုင်